အားလုံးပဲမင်္ဂလာပါခင်ဗျထူချာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတကောင်မှာတော့ခေါင်းမူခြင်းခေါင်းကိုက်ခြင်းကိုလက်မိမသားဖြစ်ခြင်းစတာတွေကိုလက်ကူစွာနဲ့တသက်ပြောက်ကင်းစေနိုင်တဲ့ကျန်းမာရေးနဲ့ဆိုင်တဲ့နီလန်းကောင်းလေးတွေကိုပြောပြပေးခြင်းပါတယ်ခေါင်းမူခြင်းကိုလက်မိမသားဖြစ်ခြင်းဆိုတာကအစာအိမ်ဒါမှမဟုတ်လေချောင်းထဲမှာရားရံနေသလိုမျိုးနေလို့ထိုင်လို့မကောင်းတဲ့ခံစားချက်မျိုးတွေကိုခံစားရပြီးတော့ပြုတ်ခြင်းအငြင်းသလိုဖြစ်စေတဲ့ခံစားချက်မျိုးပဲဖြစ်ပါတယ်နောက်ပြီးတော့မိမတဖြစ်ခြင်းကလည်းအော့အန်ခြင်းတွေနဲ့သက်ဆိုင်နေတာကြောင့်ဖြားနာခြင်းစလိုမျိုးတွေဖြစ်နေတတ်ပါတယ်။ခေါင်းတွေမူပြီးမိမတဖြစ်လာတဲ့အခါမှာသွေးခုန်နှုန်းတွေကမြန်လာတယ်။သွေးတွေကလည်းတိုးလာတယ်။ဇောချွေတွေလည်းပြန်လာတယ်။ဒါကြောင့်ခေါင်းမူခြင်း၊ခေါင်းကိုက်ခြင်း၊ကိုလက်မိမတဖြစ်ခြင်းစတာတွေကတော်တော်လေးကိုခံခတ်တဲ့ယောဂဝေဒနာတွေထဲမှာပါတယ်ဆိုရင်မမပါဘူး။ဒါကြောင့်ဒီလိုမျိုးခံခတ်တဲ့ယောဂဝေဒနာတွေကိုအမြန်ဆုံးတသက်ပြောက်ခွင့်သွားအောင်လို့ကုသဖို့ကအရေးကြီးပါတယ်။ကောင်းမှုချင်းကောင်းကင်ချင်းကိုလက်မိမိသားဖြစ်ချင်းတွေအတွက်ထည့်ရောက်မှုအရှိဆုံးနဲ့အမြဲဆုံးသက်သာပြောက်ကင်းစေနိုင်တဲ့နီလန်လေးတွေကိုဒီဗီဒီယိုထဲမှာပြောပြပေးထားတာကြောင့်အဆုံးထိကြည့်ပေးမှသာသင်နဲ့သင်တော်တဲ့နီလန်ကိုရွေးချယ်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပြီးတော့ကျွန်တော်တို့ရဲ့ထူးခြား channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေ။ခဏနေဒီဗီဒီယိုလေးကိုပြန်စားပါမယ်ခင်ဗျာ။ကောင်းကင်မိမသားဖြစ်နေခြင်းတွေအတွက်ထိရောက်မှုရှိတဲ့အိမ်တွင်းကုထုံနီလန်းဆယ်မျိုးကိုပြောပြပေးခြင်းပါတယ်။အဲ့ဒါတွေကတော့နံပါတ်၁တမယာသည်ဒီနည်းကတော့လူသိများမယ်ထင်ပါတယ်။ကောင်းမှုကောင်းကင်ကိုလက်မိမသားဖြစ်နေတဲ့လူတော်တော်များများကိုကြည့်လိုက်မယ်ဆိုရင်တမယာသည်လေးတွေကိုဂိုင်းထားကြပါတယ်။ဘာလို့လဲဆိုတော့တမယာသည်ရဲ့အနောက်ကိုရှူလိုက်တဲ့အခါမှာမိုးဝေခြင်းတွေမိမသားဖြစ်နေခြင်းတွေကိုသက်သာစေနိုင်လို့ပဲဖြစ်ပါတယ်။ကောင်းမှုချင်းကောင်းကင်ချင်းတို့အတွက်တမယာသည်ကိုနှစ်ချမ်းချမ်းပြီးတော့အတွင်သားလေးကိုပုံလိမ့်ပေးခြင်းဖြင့်ကောင်းမှုကောင်းကင်ချင်းတွေကိုသက်သာစေနိုင်ပါတယ်။နံပါတ်၄ဂျင်တက်ဂျင်တက်အဆိုရင်မူဝေခြင်းကိုသက်သာပြောက်ကင်းစေနိုင်တဲ့အကောင်းဆုံးစေမီတူတစ်လက်ဖြစ်ပါတယ်။ဂျင်တက်မှာဖီနိုတရပေါင်းတွေအရာအစာရင်ဦးလန်းကြောင်းနဲ့အာရုံကြောစနစ်တွေကိုတည်ရောက်မှုရှိစေနိုင်တဲ့အဆီဓာတ်တွေပါဝင်တာကြောင့်ကောင်းမှုချင်းကောင်းကင်ချင်းနဲ့ကိုလက်မိမသားဖြစ်ခြင်းတွေကိုသက်သာစေနိုင်ပါတယ်။နံပါတ်၃ပြားရည်ကိုယ်ခန္ဓာနဲ့နေလို့ခေါင်းတွေမူးနေတဲ့အချိန်မှာပြားရည်စားသုံးပေးခြင်းကလည်းခေါင်းမူခေါင်းကိုက်ခြင်းတွေကိုတက်တာပြောက်ကင်းစေနိုင်ပါတယ်။ပြားရည်ကကျန်းမာရေးအတွက်အများဆုံးအသုံးဝင်တဲ့အရာတစ်ခုဖြစ်ပါတယ်။ပြားရည်စားသုံးပေးခြင်းကခေါင်းမူခေါင်းကိုက်ခြင်းတွေကိုသာမကလက်ချောင်းနာခြင်းဆောင်းဆိုခြင်းတွေကိုပါတက်တာပြောက်ကင်းစေနိုင်ပါတယ်။နံပါတ်၄ပူစီနံရွက်ပူစီနံရွက်ကပူရှင်ရှင်ရတာရှိပြီးဆေးဖြစ်ကောဟင်းကပ်မွေးကြိုင်ဖြစ်ကောအသုံးပြုကြပါတယ်။အိုးရင်တွေကပူစီနံရွက်ကိုဆေးအဖြစ်အသုံးပြုခဲ့ကြတာနှစ်ပေါင်းတော်တော်ကြာခဲ့ပါပြီ။ပူစီနံမှာပါရှိတဲ့အစီကခန္ဓာကိုယ်ကိုပေါ်ပါလန်းဆန်းစေပြီးတော့ခေါင်းမူခြင်းခေါင်းကိုက်ခြင်းမိမသားဖြစ်ခြင်းတွေကိုတက်တာပြောက်ကင်းစေနိုင်ပါတယ်။ထူးခြားချက်အနေနဲ့ကတော့ပူစီနံရွက်ကကင်ဆာဆဲအဖုအကျိတ်တွေကြီးထွက်လာခြင်းကိုနှောင့်နှေးစေနိုင်ပါတယ်။နံပါတ်၅ဇီရာဆေးဇီရာဆေးကအစာရင်ထဲမှာအစာချင်းအင်ဆိုင်းတွေထုတ်လုပ်ပေးဖို့အထောက်အကူဖြစ်စေနိုင်ပါတယ်။ဒါကြောင့်အစာမကြေခြင်းတွေ၊ဗိုက်မကောင်းခြင်းတွေကိုတားဆီးပေးပြီးတော့အာဟာရဓာတ်တွေကိုစနစ်တကျဖြစ်သွားအောင်ကူညီပေးပါတယ်။ဝမ်တလုံးကောင်းရင်ခေါင်းမကဲဘူးဆိုတဲ့စကားလေးအတိုင်းပဲဗိုက်ထဲမှာအဆင်ပြေနေမယ်ဆိုရင်တော့ခေါင်းမူခေါင်းကိုက်မိမသားဖြစ်နေခြင်းတွေကိုလည်းကင်းဝေးစေမှာဖြစ်ပါတယ်။နံပါတ်၆၊လင်းညင်ပွင့်။လင်းညင်ပွင့်ကတင်းငယ်ပြီးတော့သူ့ရဲ့အရသာကချိုးပါတယ်။ပင်ပြန်တဲ့သူ့ရဲ့အနှံ့ကြောင့်လင်းညင်ပွင့်ကိုဟင်းချက်တဲ့နေရာဒါမှမဟုတ်ရင်မုတ်ပုတ်တဲ့အခါတွေမှာအသုံးပြုလို့ရှိပါတယ်။ကောင်းမှုကောင်းကင်မိမသားဖြစ်နေခြင်းတို့အတွက်လင်းညင်းထဲမှာပါဝင်တဲ့အစီကအမြန်ဆုံးတသက်ပြောက်ကွင်းလာအောင်ကူညီပေးပါတယ်။လင်းညင်းအနံ့ကိုရှုပေးခြင်းဖြင့်လည်းကောင်းမှုကောင်းကင်ချင်းမိမသားဖြစ်နေခြင်းတို့အတွက်ထည့်ရောက်မှုရှိတယ်ဆိုတာသိနိုင်ပါတယ်။နံပါတ်၇ရေများများတောက်ပေးပါ။ခနာကိုယ်ထဲမှာရေတက်ခံချောက်နေခဲ့ရင်လည်းကောင်းမှုကောင်းကင်ချင်းတွေသာမကဆိုးဝါးတဲ့ကျန်းမာရေးတွေကိုပါဖြစ်ပွားစေနိုင်ပါတယ်။ရေတက်ခံချောက်ခြင်းကအုန်းနောက်သွေးစီစစ်မှုကိုတားဆီးပေးတာကြောင့်ကောင်းမှုကောင်းကင်ခြင်းတွေကိုဖြစ်စေနိုင်ပါတယ်။ဒါကြောင့်လုံအပ်တဲ့ရေတဲ့ပမာဏပြေဝအောင်ရေတောက်ပေးခြင်းတွေအရေရွှမ်းတဲ့အသီးတွေစားပေးခြင်းတွေလှုံ့ဆော်ပေးသင့်ပါတယ်။နံပါတ်၈ဒိန်ဂျင်တောက်ပေးပါ။သင်ခန္ဓာကိုယ်ထဲမှာကယ်ဆီယမ်ဓာတ်အားနည်းနေခဲ့ရင်လည်းကောင်းမှုကောင်းကင်ခြင်းတွေဖြစ်တတ်ပါတယ်။သင်အုံနောက်ကပုံမှန်အလုံးလုံးနိုင်ဖို့အတွက်ကယ်ဆီယမ်ဓာတ်ကမဖြစ်မနေလိုအပ်ပါတယ်။ဒါကြောင့်ကယ်ဆီယမ်ဓာတ်ပေါင်းများစွာပါဝင်တဲ့ဒိန်ဂျင်ကိုတောက်ပေးခြင်းဖြင့်လည်းကောင်းမှုကောင်းကင်မိမသားဖြစ်နေခြင်းတွေကိုအလွယ်တကူသက်သာပြောက်ကင်းစေနိုင်ပါတယ်။နံပါတ်၉ဟင်းနွယ်စားပေးပါ။
အေးမွားလို့ခေါင်းမူခေါင်းကိုက်မအိမတာဖြစ်နေသူတွေအတွက်ဟင်းနုနယ်စားပေးတင်ပါတယ်။ဟင်းနုနယ်ထဲမှာမက္ကနီစီယံဓာတ်တွေပါဝင်တာကြောင့်နှစ်ချိတ်စွာအိပ်ပျော်စေနိုင်ပါတယ်။ဟင်းနုနယ်ထဲမှာပါဝင်တဲ့ကယ်လိုရီပမာဏကလည်းအနည်းငယ်သာပါဝင်ပြီးတော့အမြင်ဓာတ်တွေကျော်ရတာကြောင့်အစာချေစနစ်အတွက်အထောက်အကူဖြစ်စေနိုင်ပါတယ်။လူပိအောင်ကိုကြာစင်စေနိုင်ပြီးတော့ခေါင်းထိုးကိုက်ခြင်းတွေကိုလည်းတတ်တာစေနိုင်ပါတယ်။နံပါတ်10ကော်ဖီအနည်းငယ်တောက်ပေးပါအရက်တောက်ခြင်းကသွေးကြောတွေကိုကျေစေတာကြောင့်ခေါင်းကိုက်ခြင်းတွေကိုဖြစ်ပွားစေနိုင်ပါတယ်။ကော်ဖီတောက်ပေးခြင်းကသွေးကြောတွေကိုကျင်းစေတာကြောင့်ခေါင်းမူခေါင်းကိုက်ခြင်းတွေကိုပြေလျော့စေနိုင်ပါတယ်။ဒါပေမဲ့ကော်ဖီကိုတစ်ခွက်တက်ပို့ပြီးတော့တောက်သုံးမယ်ဆိုရင်တော့ကော်ဖီထဲမှာပါဝင်တဲ့တခြားသောဓာတ်တွေကြောင့်ရေတက်ခန်းကျောက်ခြင်းတွေကိုဖြစ်ပွားစေနိုင်ပါတယ်။ဒါကြောင့်ကော်ဖီကိုတစ်ခွက်တက်ပို့ပြီးတောက်မယ်ဆိုရင်တော့ခေါင်းမူခေါင်းကိုက်ခြင်းတွေကိုပို့ပြီးတော့ဆိုးလာစေနိုင်ပါတယ်။ဒီဗီဒီယိုထဲမှာတင်းအတွက်တစုံတရာအကျိုးရှိစေခဲ့မယ်ဆိုရင်တော့ဒီဗီဒီယိုလေးကို live လေးနှိပ်ပြီးသွားပါအောင်နော်။တခြားကျမကြီးနဲ့ဆိုင်တဲ့အကြောင်းအရာတွေကိုသိချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးရဲ့အောက်မှာ comment ပေးခဲ့နိုင်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။